ပတ်ချီမိုဘိုင်းကမကြသေးခင်မှာဒီ Bugatti ဆိုတဲ့ Automobile Company နဲ့လက်တွဲခဲ့ပါတယ် collaboration လုပ်ခဲ့ပေါ့နော် Bugatti ကတော့ကျွန်တော်ကားလောကမှာမသိတဲ့လူမရှိတော့အောင်ရှားပါရဲ့သူရဲ့ပြိုင်ပွဲအောင်နိုင်မှုကြီးပြီးတော့ဒီ design အလှပရဲ့အကြောင်းမလို့ပေါ့နော်တော်တော်ကြီးကိုရှေ့ပန်းစားရဲ့ပြိုင်ကားရဲ့ဆိုရင်လည်းမမဘူးအဲ့တော့ဒီပတ်ချီမှာကျွန်တော်တို့ collaboration လုပ်ကြတဲ့အခါမှာဘလို့ကားလေးဘလို့အလှပလေးပါလာမလဲဆိုတော့ကျွန်တော်လည်းသူလိုက်ကြည့်လိုက်ရအောင်တော်တော်စေကျွန်တော်ခြွေလာလေးအချင်းချီချီပဲနော် okay လုံးဝ share ပဲနောက်လဘိုင်းရှာတော့ဖြစ်ပဲဗျာ။ဟိုဘက်ကFabion 16.4 ပေါ့နော်။ share ပဲ။သူကကျွန်တော်ကားတော့ပုံစံတော့2စီးပဲဆိုပေမဲ့ကားလိုက်ပြန်ခွေးရတယ်ဆိုရင်တော့အတိအကျဆိုရင်5စီးရောပါလာရကြတာ။ဒီအဘက်မှာပေါ့နော်။လုံးဝမြေပုံပါဗျာ။ဟိုမကေးပဲနဲ့ပေါ့နော်။ဒီတိုင်းပတ်မောင်းနေတော့မှဒီကားကြီးနဲ့ပတ်မောင်းနေတော့မှတော်တော်ပြောဖို့ကောင်းနေပြီ။โอเคတစ်ချက်တော့ကြည့်လိုက်အောင်ဒါကကျွန်တော် Vavion 16.4 ဖြစ်မယ်ပေါ့เนาะဒါကျွန်တော်အောက်မှာလည်း model ရေးပြထားရယ်ဒါတရကြတော့ကျွန်တော် Bugatti Lavisha เนาะပေါ့ဗျာ Lavisha ညောကကြတော့ပြောရရင်သူကပြင်သစ်ဘက်ကနေပြီးတော့ပြင်သစ်ဘက်ကနေပြီးတော့ပြင်သစ်စကားပေါ့ဗျာပြင်သစ်စကားကိုသူကဒီတိုင်ရိုက်ကြီးကြီးတာပေါ့ဘာလို့လဲဆိုတော့သူကပြင်သစ်အခြေဆိုင်ဖြစ်နေရအောင်1909ခုနှစ်လောက်ကဒီကစခဲ့တဲ့ကမ္ဘာကြီးပေါ့ဗျာအခုကတော့တုံးက holy ကြော်ကြော်ဖြစ်နေပြီအောင်မြင်ဆုံး sport type guy ဆိုတယ်မမအူအဲ့တော့ဒီ Vavion 16.4 မှာက classic color ပေါ့နော်ဒါကရိုးရိုးလေးပဲကျွန်တော်တို့တုံးက classic ဖြစ်တယ်ရိုးရိုးလေးနဲ့လုံးဝဆန်းဆန်းလေးဖြစ်စေရမယ်ပေါ့နော် okay တုံးကအပေါ်ကဟိုအပြာဟိုအရှင်းကိုအောက်ကအနုနဲ့ပြန်ပတ်တာတော်တော် share ပဲဒါကကြတော့ gold ပေါ့နော် gold color သူကြောက်တော်တော်ကြီးကိုလက်စရီဆန်တဲ့ခေါ်ပလားအဲ့လိုမျိုးတော့ရွှေရောင်နဲ့တော့ရှယ်ပဲရွှေရောင်ပြောင်းနေရပဲအဲ့တော့မှဘလက်နဲ့ပြန်ကတ်လိုက်တော့အာတော်ရှယ်ပဲဒါကြတော့ shining color ဗျာ shining color ဆိုလို့ပဲအဲတော်တော်ကြီးကိုပြောင်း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 နေပေါ့နော်တော့ကချင်းနေမှာပဲဗျာလာဒါကြီးနဲ့မောင်းတော့ရနေငါကတကားဖွင့်နေကျွန်တော်တို့အနောက်ကဟာလေးပါပေါ့နော်ပါလာရေပေါ့ဗျာဒီဖွင့်မယ်နောက်ဖွင့်မယ်ဒါက elimination message key message ပေါ့ဗျာဒါကြတော့တင်းရဲ့ broadcast ဒါကကျွန်တော် fan lobby ဘိုင်းမှာပေါ်ပြတဲ့ဟာမျိုးပေါ့နော်ဒါကြတော့ base stand base stand ကကြတော့ကားလေးနည်းနည်းရှက်ပြီးတော့ပေါ့နော် brake ဆွဲပြီးတော့နည်းနည်းလေး diva ပုတ်လိုက်ရင်နည်းနည်းသွားမဲ့အဖတ်ပြိုးလို့ပြောလို့ရရဲ့ဗျာအဲ့လို animation ပေါ့နော်တန်ရောက် share ပဲโอเคအပြင်ကအတိုင်းပဲဗျာကျေပဲပြလုံးဝ shining color ကတော့ပို့ပြီးတော့mic ဝိုင်းပေါ့เนาะပို့ထူးတာကြီးပေါ့ဒီရဲ့အတိုင်းပဲပို့ပြီးတယ်ပို့ပြီးတယ်သုံးရမယ်ပေါ့เนาะအဲ UC ပါညာအစအဲ့တော့သူ့မှာပါလာတာက elimination message လည်းပါမယ်ပြီးတော့ခုနကတင်းရဲ့ broadcast လည်းပါလာမယ်အဲ spawn island ကကြောက်ဒါကြောက်ကျွန်တော် air drop ပေါ့เนาะ air drop ဟာပါလာမယ်ဒီ lady အလှလေးပါလာမယ်ဒါကတော့ခုနအတိုင်းပဲ base stand ပြီးတော့ speed boost ပါလာမယ်သူကအထူးကြွားရလဲဆိုတော့တော့က boost တင်ပြီးမောင်းလို့ရှိရင်တော့က share ပေးပါကြည့်နော်ကားလိုက်ပါထလာ okay ဒါကတော့အလန်းဆုံးပါဗျာဒီ Bugatti Veyron 16.4 မှာပေါ့နော်ဒီ shining color လေးရောအမိုက်ဆုံးလို့ပြောရမယ်ပိုလဲဈေးကြီးရေပေါ့နော် okay နောက်တစ်ခုကကြောက် Lavisha နော်ကကျွန်တော်တို့ဒီ classic color classic color ကလည်းခုနကလိုပဲလုံးဝရိုးရိုးလေးနေဗျာနောက်ကမှတော့တခြားအနက်တွေလည်းမတူဘူးလောကကြိလိုက်တာနဲ့ထင်းနေမှာ okay ဒါကြတော့လေအဲ့လိုပဲ elimination message ပါလာမယ်အဲတင်းရ focus ပါမယ် face stand ကတော့ fire เนาะ okay အဲဒါကကြောင့် align color ပေါ့ဗျာ align color ဆိုလို့ပဲအပေါ်က align အရောင်လေးကိုအောက်ကနေ gold လေးနဲ့တော့ပြန်ပိတ်ထားရဲ့ဗျာเนาะ gold ခေါ်မလားကျွန်တော်အဝါခေါ်မလားထားပါအောင်ပေါ့เนาะအဲ့အိုင်နဲ့ပြန်ပိတ်ထားရဲ့ကျေပဲရှေပဲ first person ဒီတဲ့မောင်းဝင်အောင်ပါเนาะတော်တော်ကြီးကို PT ဖြစ်စရာကြီး okay နောက်ဆုံးတော့ warrior color warrior color ကတော့တော်တော်ကို mic တွေပြ design ကပြောရရင်တော့ပိုလဲသေးကြည့်မယ်ပိုလဲမိုက်မယ် elimination message ပါမယ်เนาะ tin and broadcast ပါမယ်ကျွန်တော်တို့ဒီ spawn island ဒီ audio ဟာပါမယ်เนาะဒီ data ဟာပါမယ်ပြီးရင်base stand ကကြောက်ခုနကဆိုပဲကျွန်တော်ဗီလီကောက်
ရင်းပြီးတော့ဒီပါလေးတက်ပို့ပေါ့နော်အဲ့လိုမျိုးလေးဖေးစတန်လေးဟာပါမယ်တော့ကတော့မိုက်တယ်ဗျာဒါကြီးရောနော်ဒီပဲကဲတော့နာ shining color လို့ပဲ speed boost ပါလာမယ်ဗျာတော့စစ်တီတော်ကြီးတောက်ထိုးတက်သွားတဲ့အချိန်မှာ share ပဲဒါနဲ့ဝင်တိုက်သွားမယ်ဆိုတော့မှပြောမလဲသေပြောပဲပေါ့နော်အဲ့လိုဖြစ်နေအဘူဂါဒီနဲ့တိုက်ခံလိုက်ရရဲ့กว่าဆိုပြောရအဲ့လိုအဲ့လိုမျိုးပေါ့နော်အဲ့လိုဖြစ်သွားစေမယ့်ပုံစံမျိုးဒါပေမဲ့ဒီမှာကျွန်တော်တို့နောက်တစ်ခုရှိသေးရက6စီးပဲမကောက်ကအားလုံးပေါင်း8စီးလာထားရေ8စီးမှာဒီမှာ master piece ဆိုတာတစ်ခုပါလာမယ် master piece ကကြတော့ဒီဟာဒီကြောက်ဒီ unlock ဖြစ်တော့မှစမြင်ရမယ်ပေါ့နော်အခုတော့အပေါ်ကနေကျွန်တော်တို့အဝတ်နဲ့အုပ်ထားရေကာလာကိုမပြထားဘူးသူ့မှာသူ့ရဲ့ step by step ပေါ့နော်ဒီ unlock ဖြစ်သွားတော့မှကာလာကိုစမြင်ရမယ်အဲ့လိုနေမှာဘလောက်ပါဆန်ဘလောက်ပါဆန် off ပေါ့နော်နောက်ဆုံး free ပါညာပေါ့ဗျာအဲ့လောက်ကြည့်ပေါ့နော်အဲ့လိုတော့သွားမယ်အခုတော့ကျွန်တော် currently and available ဖြစ်နေရဲ့အဲဒါပေမဲ့ကျွန်တော် color လေးရောတစ်ချက်ပြကြည့်လိုက်မယ်ပေါ့နော် okay ဒါကတော့ဒီပုံစံကတော့ lover channel type ပဲဒါပေမဲ့color ကတော့အလှဆုံးပေါ့နော် masterpiece ဆိုတဲ့အတိုင်းပဲတော့ခဏစီလုံးထဲမှာလုံးဝ masterpiece ဖြစ်စေရဲ့ပုံစံမျိုးကြီးပြားတလားအဲ့လိုပြောပေါ့နော်အောက်ကဟာရောက်အတူတူလောက်ပဲဗျခြားဟာရောက်တို့ဖိရှာရောက်ပေါ့နော်လုံးဝ share ပဲဗျလုံးဝမောင်းဟောကြည့်လိုက်တာနဲ့လုံးဝသိကြတယ်လို့တော်တော်သဘောချလို့ပေါ့နော်တော်တော်သဘောချလို့ဒီဟာလေးကျွန်တော်ဗီဒီယိုလုပ်ဖြစ်တာပါပုံမှန်ဆိုရင်တို့ဗီဒီယိုတွေတိတ်တော်မှာကျွန်တော်ရှားတယ်ပေါ့နော်လုတ်ဖြစ်တာရှားပါရဲ့အဲ့တော့ဒီပက်ချီကဘူဂါဒီနဲ့ကော်လာဘိုရှင်းလုပ်တာတော်တော်ကြီးကိုအားရစရာပဲပေါ့နော်အဲ့တော့ဒါပါပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်ဆုံပါမယ်ည9:00တိုင်း Story Game Live Stream ရှိပါတယ် Okay တော်တော်